肉找我那里的咖啡在家今晚我听说你的咖啡在家阿龙阿龙表不 happy ရှင်ကမက်ကလင်းငယ်ရီနဲ့စုံပြစ်ကလင်းငယ်ရီကိုစောင့်ရှောက်ဖို့ရည်ရွယ်ပြီးနိုင်ငံကျော်ဆိုရော်များစွာပါဝင်တဲ့ရမုံငွေဖြော်ပြပွဲကိုမလ18ရက်နေ့မှာကျင်းပခဲ့ပါတယ်။ဒီပွဲမှာမြန်မာပြည်တိုင်းနံဇွဲပြေဖြိုးပြေစုံတားငယ်အရွန်းစမာမြင့် H Jewel Twin Rubber တင်စာမော်မိခလာစတဲ့နာမည်ကြီးဆိုရော်တွေလာရောက်ဖြော်ပြပေးခဲ့ကြပါတယ်။ကျဲဆိုတော့အဓိကတော့ဒီရန်ပုံကြီးဂီတဖြောပြပွဲလေးอ่ะပေါ့เนาะဒီရင်ခွင်မဲ့ကလေးတွေပေါ့เนาะဆုံးပြခံကလေးတွေကိုဒီပေါ့သူ့ဘောပတိချာလေးပေါ့စဉ်းစားကြနဲ့ထိမ့်သိမ့်ပြုစုဟောဆောင်းဆောင်းစေရှင်နဲ့ဟာလေးပေါ့เนาะနောက်ပြီးတော့မတို့ရဲ့ဒီဝိတာခဖောင်ဒေးရှင်းရဲ့အဓိကရည်ရွယ်ချက်မတို့ဖောင်ဒေးရှင်းရည်ရွယ်ချက်မှာလည်းအဲ့လိုပဲဟိုကလေးတွေရဲ့ပညာရေးကျန်းမာရေးလူမှုရေးပေါ့เนาะမတို့ကထပ်ပက်ကနေပြီးတော့မှစမ်းရည်မြင့်မှာအမျိုးသမီးများအနာဂတ်ကောင်းအောင်ဖန်တီးကြဆို့လားဆိုတဲ့ဒီစံပုံနဲ့အညီပေါ့เนาะမြေသမီးအမည်မြေသမီးတွေရဲ့ဒီဘဝလေးတွေပေါ့နော်သူတို့ဘဝမြင့်တင်ပြေးဖို့နေပြတဲ့ခါကျတော့ဒီအကျန်းဖက်ပေါ့နော်အဲ့ဒါလေးတွေလည်းမလိုပါပျောက်ဖြစ်ရှင်နေဒီပွဲလေးဖြစ်ပျောက်သွားတာကတော့အဓိကတော့ဒီမြန်မာနိုင်ငံလုံးဆိုင်ရာမြေသမီးမြေသမီးကော်မတီကကြီးမှုပြတဲ့ခါကျတော့ဒီဝိတာကဖောင်ဒေးရှင်းနဲ့မြေသမီးအဖွဲ့ချက်တွေကနေမှပူးပေါင်းပြီးတော့လှုပ်ဆောင်တဲ့ပွဲလေးဖြစ်ပါတယ်တိဆုပ်ဖြောပြမှုတွေအပြင်တယောက်ဆောင်ကြော်ရအောင်နဲ့စိုးမြတ်သူစားတို့ကလည်းဖြစ်ပျက်စုံလင်ဘဝတစ်ခွင်ပန်းချီလက်မဝေးစီခြင်းဆိုရဲပြဿက်ကိုလည်းကပြခဲ့ကြပါရယ်စွန့်ပစ်ခံကလင်းငယ်တွေကိုတနာငယ်ကြပြီးစီးပွားရေးအဆင်ပြေသည်ဖြစ်စေမပြေသည်ဖြစ်စေစောင့်ရှောက်ကြဖို့တိုက်တွန်းလိုက်သူကတော့ဒေါက်တာစုလဟန်ပါဒီရင်ခွင်မဲ့ဆိုတာကဟိုအများကြီးဟိုအနစ်နာပါတယ်ပေါ့နော်ဒီကလေးတွေအတွက်ပေါ့ဒါကြောင့်ဒီလူငယ်လူရွယ်တွေရာဆိုလို့ရှိရင်အဲကိုယ့်ရဲ့ပျော်ရွှင်မှုပေါ့နော်စိတ်ခံစားမှုတွေအပေါ်မှာအဲဒီအဆင်ပြေမှုမပြေမှုတွေကိုအဲရှိပေမဲ့ကလေးတွေဘဝကိုလည်းကိုကျင်းစာပြီးတော့တတ်နိုင်တဲ့လောက်စောင့်ရှောက်ပေးစေချင်ပါတယ်အဲ့လိုအချိန်တွေမပေးပြီးတော့တကယ်တမ်းစွန့်ပစ်ခံတဲ့ကလေးတွေကိုလည်းတို့ပြုစုစောင့်ရှောက်နိုင်တဲ့နေရာတွေအခုကျမတို့လည်းဒီရန်ကုန်တိုင်းဒေသကြီးမှာမန္တလေးတိုင်းဒေသကြီးမှာအော်နေပြီးတော့မှလူမှုဝန်ထမ်းဦးစီးဌာနမှာဒီလိုပြုစုစောင့်ရှောက်ဌာနရဲ့စောက်လုပ်လူတန်းသွားမယ်ဆိုတော့တိပီဆိုလို့ရှိရင်ဒီလိုနေရာမှန်ကိုအရောက်ပို့ပေးကြပါလို့ကျမပြောချင်ပါတယ်ရှင်တော့အမှန်တကယ်တော့ကိုရိုးလုံးနိုင်တဲ့အားဆိုတာဘာမှအဲ့လောက်ကြီးကြီးမားမားမရှိဘူးပေါ့နော်ဆိုတော့ဒီလိုဖွဲ့စည်းအသင်းဖွဲ့စည်းတွေကအများကြီးစုပေါင်းပြီးလုံးမှာပဲထိရောက်မှုဆိုတာရှိလာမှာဆိုတော့နောက်တနေ့ရလူပေါင်းခွင့်ရတာအများကြီးပဲဝမ်းသာပါတယ်နောက်ပြီးတော့အဓိကတော့ကိုရိုးဒီတဲ့ဒီဒီရမုံငွေတွေကနေမှအဓိကအသိပညာပေးရမှာပေါ့နော်အဓိကရင်ငွေမဲ့သွားရဲဆိုရင်အတိပြေကလေးတွေကဘာမှသိရမှာမဟုတ်ဘူးရင်ငွေမဲ့ခွင့်ပြုလိုက်တဲ့မိဘတွေကိုအသိပညာပေးရမှာပေါ့နော်အသိပညာပေးရသူတို့မှလည်းခက်ခဲရှိမှာပဲဟိုအကြောင်းမဲ့တက်တက်တော့ဒီလိုဖြစ်တာရှိရင်လည်းရှိလိမ့်မယ် percentage နည်းနည်းပဲရှိမှာတော်တော်များများမှာသူတို့ reason တွေရှိလိမ့်မယ်ဒါတွေကိုရိုးနားထောင်အောင်မယ်ပြီးတော့နားထောင်ပြီးတော့မှဒီနားထောင်ခြင်းပေါ်မှာအဖြေရှာပေးရမယ်ပြောမှဒီလိုဖြစ်တဲ့နဲ့မဖြစ်တဲ့ဘူးတို့တို့ရွေးချယ်ဆုံးဖြတ်ခွင့်ပေးရမယ်ဆိုတော့ဒီလိုအသိပညာပေးခြင်းတွေတော့နောက်မှပုံများများလုပ်နိုင်မယ်လုပ်နိုင်လာလို့ရှိရင်ဒီလိုအခြေအနေလေးနည်းနည်းရော့သွားမယ်အဲ့လိုမျိုးပြောလို့ရပါတယ်ဟုတ်